မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဦးဆုံးဒေါက်ဖနက်ကြောက်သောမင်းအောင်လှိုင်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုတင်ဆက်ပေးပါမယ်တပတ်ကန်းကတ်ကျွမ်းကျင်ဆောင်အာနာယူကြကုန်သောစေဘိုလ်ချုပ်ကြီးငယ်အသေးသေးတို့ကြောင့်စံကြီးမြင့်တပင်မလွေတူညီသောအချက်မှလူလူကောင်းဆောင်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုကြောက်ရွံ့ကြခြင်းပင်ဖြစ်ပါသည်မြန်မာဆရာနာရှင်အစနေဝဲမှဆ ảy ယခုဆရာနာရှင်စနစ်ကိုကျိုးစင်မော်ဆွဲတင်နေသည့်မင်းအောင်လှိုင်ထိခေါင်းပေါင်းစတလူလူလွှင့်နေမှုမှာပြည်သူမပေးပြည်သူတို့မကြည်ဘူးခိုးစွန်းလူရက်ထားတဲ့အာနာသာဖြစ်ကြောင်းကိုကိုကိုအမှန်တမ်းရှုမြင်မိသည့်အချိန်တိုင်းမှာ၎င်းတို့သိရှိကမလုံမလဲဖြစ်ကြရပါသည်တို့ကြောင့်ပင်လူလူထောက်ခံမှုပါဝါဖြင့်ဂုံတိတ်ခါအရှိန်ဝါကြီးမသူဒေါအောင်ဆန်းစုကြည်နာမည်ကြားရလျင်ပင်စင်ပြူမျက်နှာစင်မဲမကြည့်သာဆိုသလိုတိတ်ငယ်ကြရပါသည်ပြည်သူတို့၏အလောင်းများပေါ်အာဏာထူထောင်ထားသူတို့ကတနက်ကြီးတကားကားဖြင့်စိတ်ကြီးဝင်နေသည့်အချိန်များမှာ၎င်းတို့သည်လည်းဒေါအောင်ဆန်းစုကြည်လိုလူလူထောက်ခံမှုရှိသည်ဟုထင်ယောင်ထင်မှားဖြစ်ကြပါသည်၎င်းတို့၏အတွင်းစိတ်တနေရာမှာမူဒေါအောင်ဆန်းစုကြည်လိုလူလူထောက်ခံမှုကြီးသူတဦးလည်းဖြစ်ပါသည်ဖြစ်ချင်နေပြန်ပါသည်စေဘိုလ်ချုပ်တို့ရဲ့စိတ်ထဲမှာဒေါအောင်ဆန်းစုကြည်ပေါ်စိတ်အားကြခြင်းမနာလိုစိတ်ကြီးခြင်းနဲ့မနာလိုမုန်းထားအညှိုးထားခြင်းများကိုအပြိုင်ရှိနေကြပါတယ်ထိုစိတ်တို့ရဲ့စိတ်ဆုံမှုအတိုင်းဒေါအောင်ဆန်းစုကြည်ကိုမြန်မာနိုင်ငံရဲ့ platform ပေါ်မှာလုံးဝရှင်းထုတ်ရန်အားထုတ်ကြကုန်ပါတယ်ဒုတိယအာဏာရှင်တန်းရွှေကဒေါအောင်ဆန်းစုကြည်ကိုနှစ်များစွာကြာအကြေကျုပ်ထားခြင်းဖြင့်မြန်မာပြည်သူတို့နဲ့ဒေါအောင်ဆန်းစုကြည်ကိုခွဲထုတ်ရန်ကြံခဲ့တော်လဲမအောင်မြင်ပေထို့ကြောင့်ဒေါအောင်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လုံးဝမပါစေရဆိုသည့်ကြိုတင်စည်းကမ်းသတ်မှတ်ချက်ဖြင့်စစ်တပိုင်းဒီမိုကရေစီလမ်းကိုဆက်ထွင်းခဲ့ပါသည်သို့သောတန်းရွှေခန့်တိမ့်စိန်လက်ထဲသို့အာဏာရောက်ရှိသောအခါနိုင်ငံတကာဖိအားပြေလျော့စေရေးအတွက်25ရာခိုင်နှုန်းအကျော်ရရှိထားမှုနှင့်ကိုကိုကိုဟုံးလာပြီးထင်သည့်ဘဝင်အရာဒေါအောင်ဆန်းစုကြည်နှင့် NND စစ်တပိုင်းဒီမိုကရေစီပလက်ဖောင်းပေါ်သို့တက်ရန်လက်ကမ်းခဲ့ရာ၅ဘာတင်မကတန်ကားစင်မှာမှောက်ပါတော့တယ်2015ရွေးကောက်ပွဲမှာလူမျိုးဘာသာအတုံးချကလိန်လယ်ဝါနာဖြန့်မှုများစွာဖြင့်အကြီးအကျယ်မဲဆွယ်ခဲ့သည့်တိုင်ပြည်ခိုင်ပြိုပါတီကောင်းမဖော်ဝန်လာအောင်ရှုံနေကပြည်သူအာဏာပြည်သူစီတို့ထိုးအပ်လိုက်ရပါတယ်2016မှသည့်2021ခုနှစ် NLD အစိုးရလက်ထက်မှာစေအုပ်စုဟာဗတ်စုံတောင်စုံကဏ္ဍစုံမှနေ၍တိုင်းပြည်ဖွံ့ဖြိုးမှုရှေ့တလန်းမတိုးစေရန်စစ်တလန်မတိုးစေအောင်တက်ကြွစွာခြေထိုးကံက2020ရွေးကောက်ပွဲမှာ NLD နောက်တစ်ကြိမ်အနိုင်မရရှိစေရေးစိတ်ကူးရင်ခဲ့ကြပါသည်။သို့သော2020ရွေးကောက်ပွဲမှာလည်းပို၍ပြတ်သားစွာ NLD ဆက်လက်အနိုင်ရရှိပြန်တော့ရာသက်ပန်အာဏာနှင့်ဝေရောမြင့်ဘဝပေးကိုအခိုင်အမာသိရှိသွားသောမင်းအောင်လှိုင်တယောက်မလုံရဲတာဘာမှမရှိဟုကြွေးကြော်ခဲ့သည့်အတိုင်းအာဏာလူကတိုင်းပြည်ဖျက်ပါတော့တယ်။ဒေါအောင်ဆန်းစုကြည်ကိုလီစဲပုံမှအမျိုးမျိုးတက်ကနှိရှေထောင်ချပြပါတယ်အကျဲကျုံနေမှသည်ထောင်ထဲသို့ပို့ပါတယ်တရားဝင်သတင်းထုတ်ပြန်ချက်အရထိုင်းနိုင်ငံသား၏ဝန်ကြီးထိုင်းနိုင်ငံသား၏ဝန်ကြီးဟောင်းတဦးကလည်းမြည်သူနှင့်မြအတွေ့မခံသို့သောနိုင်ငံတကာအတိုင်းဝိုင်းကဒေါအောင်ဆန်းစုကြည်နှင့်တွေ့ခွင့်ပြု၍တောင်းဆိုမြဲတောင်းဆိုလျက်ဖြစ်ပါတယ်မင်းအောင်လှိုင်ရည်ရွယ်ချက်မှာဒေါအောင်ဆန်းစုကြည်ကိုမြန်မာနိုင်ငံရေးပလက်ဖောင်းပေါ်ကရသက်ပံဖိအားရေးဖြစ်ပါတယ်ထို့ကြောင့်မြန်မာပြည်သူများရောနိုင်ငံတကာနဲ့မှာလုံးဝအဆက်ဖြတ်စေပါတယ်ပြီးခဲ့တဲ့ဧပြီလအတွင်းကရာသီဥတုပူပြင်းသည့်ဆိုသောအကြောင်းပြချက်ဖြင့်ထောင်ထဲမှသည့်နေအိမ်တစ်လုံးစီသို့ပြောင်းရွှေ့ထားကြောင်းစစ်ကောင်စီကဆိုတော့လေနေရာအတိအကျမပြောဒေါအောင်ဆန်းစုကြည်ကိုမြည်သည့်နေရာတွင်ထားရှိသည်လည်းဆိုသည်ကိုပင်ထုံမပြောရဲခြင်းမှာတိုင်းပြည်ပတ်တက်ဖြတ်ရန်ကားနေတဲ့မင်းအောင်လှိုင်နဲ့စေဘိုလ်ချုပ်တို့ရဲ့အကြောက်တရားကြီးမှုဖြစ်ပါတယ်။ယခုရက်ပိုင်းတွင်ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်ရဲ့ဒေါအောင်ဆန်းစုကြည်နဲ့အွန်လိုင်းပေါ်တွေ့ဆုံခွင့်ပြုရန်တောင်းဆိုချက်ကိုစစ်ကောင်စီကပယ်ချလိုက်ခြင်းကလည်းအာဆီယံနဲ့နိုင်ငံတကာရဲ့မြမရေးဆွေးနွေးအဖြေရှာရေးစိတ်ကူးရင်မှုလမ်းဆုံးနေပြီဖြစ်ကြောင်းထပ်ပြောပြနေသလိုပါပဲ။ထို့ပြင်ဒေါအောင်ဆန်းစုကြည်ကိုထောင်ချထားသည့်တိုင်မြည်သူနဲ့မြအတွေ့မခံရသည့်အထိစစ်ဘိုလ်ချုပ်တို့အကြောက်တရားကြီးမြဲနေစေဖြစ်ကြောင်းဖော်ပြနေပါတယ်။ဒေါအောင်ဆန်းစုကြည်မင်းအောင်လှိုင်နဲ့အပေါင်းပါစေဘိုလ်ချုပ်တို့မှတနက်ကြီးတကားကားဖြင့်မျက်နှာကြောတင်းထားတော်လဲဒေါက်ဖနက်တန်ကုန်မှုကြောက်မြဲကြောက်လျက်ကြောက်ဒူးတုံနေစေပေဖြစ်ကြောင်းလဲထက်လောင်းတက်သေးပြလိုက်ခြင်းပင်ဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လေးချောင်းရန်ချောင်းမြိုင်မြို့နယ်ကအန်ယူဂျီစာတင်ချောင်းတွေပိတ်ထားတဲ့သတင်းကိုတင်ဆက်ပေးပါမယ်။လေကြောင်းကတိုက်ခတ်ခံရမှာစိုးရိမ်နာကြောင့်မကွေးတိုင်းမြိုင်မြို့နယ်ထဲမှာရှိတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့အခြေပြုစာတင်ကြောင်းတွေအားလုံးမေလ23ရက်ဒီကနေ့ကစလို့ပိတ်ထားလိုက်ကြောင်းမြိုင်ဒေသခံတွေကပြောပါရယ်မြိုင်မြို့နယ်ပညာရေးဘုတ်အဖွဲ့ကလည်းစစ်ကောင်စီတပ်ရဲ့လေကြောင်းရန်ကြောင့်မြေပြင်မှာဖွင့်ထားတဲ့စာတင်ကြောင်းတွေနဲ့ပညာရေးလုပ်ငန်းရှင်တွေအားလုံးရက်ဆိုင်မဲ့အကြောင်းမေလ22ရက်နေ့မှာထုတ်ပြန်ထားပါရယ်မြိုင်မြို့နယ်မှာတိုက်ပွဲတွေဖြစ်တာမရှိသေးပေမဲ့ရခိုင်ပြည်နယ်နဲ့တခြားဒေသတွေကိုလေကြောင်းတိုက်ခတ်မှုတွေလုပ်တဲ့အခါမြိုင်မြို့နယ်တွေက
ကျောင်းတွေကိုပြင်ရတင်ကြားရေးထိခိုက်တယ်လို့ပြောပါရယ်။လုံခြုံရေးရမြေမဖော်လို့တဲ့မြန်ဒေတာကန်တူကတော့စာတင်ကျောင်းတွေပိတ်လိုက်တာလို့ဒေတာကန်တွေကပြောပါရယ်။ ကလေးတွေအတွက်တော့ပညာသင်ကြားရေးထိခိုက်သွားတာပေါ့ဒါပေမဲ့လေးကျောင်းတိုက်ခိုက်မှုကဖြစ်လာတာဆိုတော့ပိတ်ထားကြရတာပဲဒီနေ့မှာကအန်ယူဂျီပြည်သူ့အခြေပြုကျောင်းတွေများတဲ့ဟုပြောပါရယ်မြိုင်တောင်ပိုင်းဒေသကပြည်သူ့ကာကွယ်တပ်ဖွဲ့တာဝန်ရှိသူတို့ကလည်းအင်အားရှစ်ဆယ်ခန့်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းတစ်ခုရေစကြိုမြို့နယ်ဘက်ကနေမြိုင်မြို့နယ်ထဲဝင်လာတယ်လို့ပြောပါရယ်ဒီအခ
ုံလိုက်တိုက်ဆုံနေရပြီးမြိုင်မြို့နယ်ထဲမှာလည်းလေကြောင်းတိုက်ခိုက်မှုတွေဖြစ်လာမှစိုးရိမ်နေတယ်လို့ဒေသခံတွေကပြောပါရယ်။မကွေးတိုင်းစောမြို့နယ်အကြီးပန်းမလုံရွာကိုမေလ9ရက်နေ့မှာလေကြောင်းတိုက်ခိုက်လို့လူ16ဦးသေဆုံးခဲ့ပြီး25ဦးဒဏ်ရာရခဲ့တယ်လို့သခိုင်းတိုင်းတပင်းမြို့နယ်မှာလည်းမေလ17ရက်နေ့မှာလေကြောင်းကတိုက်ခိုက်လို့လူ6ဦးသေဆုံးပြီး20ကျော်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါရယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပခုတ်ကူမြို့နယ်စစ်ကောင်စီရဲ့ချက်ထိုးစခန်းနဲ့စစ်ကြောင်းကိုဒရုန်းနဲ့တိုက်ခိုက်ရာ9ဦးသေဆုံးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မကွေးဒေသပခုတ်ကူမြို့နယ်ရှိအကျန်းဖဲစစ်ကောင်စီရဲ့ချက်ထိုးစခန်းမှာအင်အား90ပါစစ်ကြောင်းကိုဒွန်လိုက်ရေးတပ်ဖွဲ့တွေကမေလ17ရက်နေ့စနေရက်တို့မှာဒရုန်းနဲ့ပုံကျဲတိုက်ခိုက်ရာစကားဆတပ်သား9ဦးသေဆုံးခဲ့တယ်လို့သိရပါဗျ။ချက်ထိုးစခန်းကိုမေလ17ရက်ညနေ6နာရီခန့်မှာဘုံသီး10လုံးနဲ့ဒရုန်းနဲ့၄ချိန်ကျဲချခဲ့ပြီးည10နာရီခွဲမှာဘုံသီး6လုံးထပ်မံကျဲချတိုက်ခိုက်ခဲ့ကြောင်းနဲ့ချက်ထိုးစခန်းကိုရိတ်ခါပို့ဖို့လာတဲ့စကားဆရဲ့အင်အား90ပါစစ်ကြောင်းကိုလည်းခြံရွာအရောက်မှာမေလ12ရက်မနက်10နာရီခွဲကမှဘုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့ရာစကားဆ9ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ရေကြီးရွာနဲ့ခြံရွာတို့မှပြည်သူ30ခန်းကိုဖမ်းဆီးပြီးချက်ထိုးစခန်းကိုဆိုင်ကနေရိတ်ခါတွေပို့ဆောင်ခိုင်းတယ်လို့စကားဆစစ်ကြောင်းဟာခြံရွာအတွင်းရှိပြည်သူပိုင်ပစ္စည်းတွေကိုလည်းမှွေနှောက်ခိုးယူသွားတယ်လို့ဖော်ပြထားပါတယ်။မြိုင်ပကပါကြောကပြောက်ကြားတပ်ဖွဲ့ MYG ဒုညီနောင်ပြောက်ကြားတပ်ဖွဲ့ MYG PDY ကံမတပ်ပေါင်းစု PDF ကံမတပ်ပေါင်းစု APSD ရဲ့ចောင်းသားတပ်မတော်စစ်ကြောင်း၃နဲ့အင်အားတောင်းဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တရင်ကတော့တပင်းမြို့နယ်မကြီးအုပ်ရွာလေးကျောင်းတိုက်ခိုက်မှုတဦးထပ်မံတေဆုံးရေးတေဆုံးသူ9ဦးထိရှိလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတပင်းမြို့နယ်မကြီးအုပ်ကြီးရွာစတင်ကျောင်းလေးကျောင်းတိုက်ခိုက်မှုမှာပြည်သူတဦးထပ်မံတေဆုံးရေးစုစုပေါင်းတေဆုံးသူ9ဦးထိရှိလာကြောင်းဒေသခံများကပြောပါရယ်။မေလ17ရက်ကမကြီးအုပ်ကြီးရွာစတင်ကျောင်းအားစစ်ကောင်စီကလေးကျောင်းမှာပစ်ခတ်တိုက်ခိုက်မှုကြောင့်ပြည်သူရဲဘော်နဲ့ပြည်သူ6ဦးတေဆုံးပြီးကလေးတဦးအပါအဝင်20ကျော်ဒဏ်ရာရရှိခဲ့ပါရယ်။၎င်းတို့အနက်9ဦးအသက်အန္တရာယ်ဆိုးရိမ်ရသည့်အနေအထားရှိခဲ့ရာမေလ23ရက်မှာ38နှစ်အရွယ်ကိုတက်အောင်ဆိုသူထပ်မံတေဆုံးခဲ့ကြောင်းတပင်းမြို့နယ်ညီနောင်များအဖွဲ့ကပြောပါရယ်။ထို့အပြင်ရှစ်နှစ်အရွယ်ယောက်ျားလေးတဦးအမျိုးသား7ဦးနဲ့အမျိုးသမီး10ဦးတို့လည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးခြေထောက်ပြတ်သွားသူ2ဦးလက်ပြတ်သွားသူ3ဦးထိရှိခဲ့ပါရယ်။ထို့အပြင်ထိခိုက်သူများအတွက်အရေးပေါ်ဆေးဝါးများလည်းလိုအပ်နေကလေကျောင်းတိုက်ခိုက်ခံထားရ၍မကြီးအုပ်ကြီးရွာအပါအဝင်အနီးဝန်းကျင်ရွာများကထွက်ပြေးတိမ်းရှောင်နေကြရပါတယ်။ပြီးခဲ့တဲ့ AB 18ရက်ကလည်းတပင်းမြို့နယ်အင်းတန်းကျေးရွာအနီးမှာစစ်ကောင်စီတပ်ကလေကျောင်းတိုက်ခိုက်မှု2ချိန်ပြုလုပ်ခဲ့ပြီးထိခိုက်မှုမရှိခဲ့ပေ။